Here we go. မေလ23ရက်နေ့ကကွင်လွန်သွားတဲ့ NLD အစိုးရလက်ထက်သမရယုံပြောခွင့်ရသူဦးစော်ထည့်ရဲ့ရုပ်အလောင်းကိုနေပြည်တော်ကရင်တထောင်စေယုံကြီးကနေဂွေကြီးတုတ်တန်းစီပို့ဆောင်တင်းညိုခဲ့ပြီးကြံရစ်တဲ့မိသားစုဝင်တွေဆွေမျိုးသားချင်းတွေနဲ့နိုင်ငံရေးလှုပ်ဖော်ကံပဲတွေလိုက်ပါပို့ဆောင်ခဲ့ပါတယ်။2021အာနာသိမ့်မှုသာမဖြစ်ခဲ့ဘူးဆိုရင်သူဟာတိုင်းပြည်အတွက်ကောင်းကောင်းမွန်မွန်အလုပ်ဆက်လုပ်နိုင်မဲ့လူတော်တယောက်ဖြစ်တယ်လို့လွတ်တော်အမတ်ဟောင်းတဦးဖြစ်တဲ့ဦးရဲထွန်းကပြောပါတယ်။အခုတော့ပြောနိုင်တာပေါ့ဗျာ။တကယ်လို့သာကျွန်တော်တို့ဒီ2021ဖေဖော်ဝါရီလဒီရေခင်းမဖြစ်ခဲ့ဘူးဆိုရင်တော့သူကတေချာပေါ့အဲ NLD ပါတီမှာဆက်ပြီးတော့အဲဒီသမရရဲ့ပြောရင်းဆိုရင်ရှိသူဖြစ်နေမယ်။အဲငញ្ញမ်းရေးဆွေးနွေးပွဲတွေပါတယ်မှာလည်းဆက်ပါနေမယ်ပေါ့။တိုင်းပြည်အတွက်တော့တော်တော်လေးဒီရှေ့မီနောက်မီအတွေ့အကြုံလည်းများတဲ့အခါကျတော့အဲတိုင်းပြည်အတွက်တော့တော်တော်ကောင်းကောင်းမွန်မွန်အလုပ်ကျေးပြုနိုင်မယ့်ပုံကိုလို့ပြောနိုင်ပါတယ်။ကြံ့ခိုင်ဖွံ့ဖြိုးရေးပါတီ USDP နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရ20စလုံးမှာသမရယုံပြောခွင့်ရအဖြစ်တာဝန်ယူခဲ့တဲ့ဦးစော်ထီဟာစစ်တပ်ကျူးလွန်တဲ့ရိုဟင်ဂျာအရေးကိစ္စနဲ့ NLD အစိုးရလက်ထက်ရခိုင်စစ်ပွဲကိစ္စတွေမှာအစိုးရနဲ့စစ်တပ်ကိုကာကွယ်ပြောဆိုလို့ဆိုပြီးရခိုင်လူမျိုးတွေနဲ့စစ်ဆန့်ကျင်ရေးလှုပ်ရှားသူတွေလူခွင့်ရေးသမားတွေရဲ့ပြစ်တင်ဝေဖန်မှုတွေကိုရင်ဆိုင်ခဲ့ရပါတယ်။သူဟာ NLD အစိုးရလက်ထက်မှာဒုံဆန်းစုကြည်နဲ့ပိုနီးကပ်လာတော့မို့စစ်တပ်ဘက်ကအမြင်မကြည်လင်မှုတွေရှိလာတယ်လို့2020ရွေးကောက်ပွဲအပြီးမှာရွေးကောက်ပွဲရလက်ကိုလက်မခံတဲ့ကြံ့ခိုင်ရေးပါတီကိုအရှုံးကိုလက်မခံရင်ကိုနိုင်ငံရေးကျိုးဆွဲချတဲ့ပါတီဖြစ်လာလိမ့်မယ်လို့စကားလုံးပြင်းပြင်းနဲ့ဝေဖန်ခဲ့သူမို့စစ်ဘိုလ်ချုပ်ဟောင်းတွေကြီးဆိုတဲ့ကြံ့ခိုင်ရေးပါတီရဲ့မုန်းတီးမှုကိုသူရင်ဆိုင်ခဲ့ရပါတယ်။ကြံ့တီလိုက်1990ရွေးကောက်ပွဲ2015ရွေးကောက်ပွဲအခုပြီးခဲ့တဲ့2010ရွေးကောက်ပွဲဒီတိုင်းပဲပြတ်တက်နိုင်တာပဲဒုဒုရဲ့သဘောထားပြီးရင်ဒုဒုရဲ့ထောက်ခံမှုကဒီတိုင်းပဲရှိနေတာပဲအဲဒါကိုကြည့်ရင်ကျွန်တော်ရှင်းပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကမဟုတ်မမှန်ဝေဖန်ပြောကြားနေတာတွေပေါ့နော်လုံနေတဲ့အဖွဲ့အစည်းတွေပုံကိုယ်တွေပေါ့နော်ဒီပုံကိုယ်တွေအနေနဲ့ဟိုပြောရရင်တော့ကိုယ့်နိုင်ငံရေးကိုကိုပြန်တတ်တာပေါ့နော်ကိုယ့်နိုင်ငံရေးကိုကိုပြန်တတ်တဲ့ political suicide ပေါ့နော်နိုင်ငံရေးကျွန်တော်ဇွဲကျူးချတာဖြစ်လိမ့်မယ်ဆိုတာကိုတော့ကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်2021ဖေဖော်ဝါရီလ3ရက်စစ်တပ်အာဏာသိမ်းတဲ့မနက်ပိုင်းမှာတော့သူ့ရဲ့အင်ရှေ့မှာစစ်ကားတစ်စီးရုတ်တရက်ရောက်လာပြီးပိတ်ဆို့ထားတဲ့အတွေ့နောက်တစ်ရက်မှာပဲသူကအတိုင်းအမီခံယုံညွန့်ချုပ်ရာဒူးကနေနှုတ်ထွက်စာတင်ခဲ့ပါတယ်အကျိုးဆက်အနေနဲ့စစ်ကောင်စီရဲ့9လနီးပါးကြာဖမ်းဆီးစစ်ဆေးတာကိုဥစော်ထေခံခဲ့ရပါတယ်NLD ပါတီစမ်းချောင်းမြို့နယ်ဥက္ကဋ္ဌဥပ္ပဘူဥကတော့ဥစော်ထေဟာတမိုင်းလှတဲ့သူတယောက်ဖြစ်တယ်လို့ပြောပါတယ်။ဟိုစစ်တပ်ကအာဏာမသိဘူးဆိုရင်ဒီလူရအခုချိန်မှာတလောက်ကြည့်တော့သုံးသောဘာချမ်းမရဖောက်ပြန်နေမှာရှိဘူးလို့ထင်နေပြန်တလား။နောက်ကနောက်ပြောအဲဥစော်ထေနဲ့ပတ်သက်ပြီးတော့ဟိုတမိုင်းကဟိုလှတယ်လို့ပဲပြောရတော့မှာပေါ့ဗျာ။နောက်တလားအာဏာသိမ်းပြီးတော့တက်လာတဲ့ဟိုစစ်တပ်လက်ထက်မှာသူကနေပြီးတော့ထက်ဆသွားတည်နေဆိုတဲ့ဥစ္စာကတမိုင်းအားဖြင့်ဆိုရင်တော့တော်တော်လေးလှတယ်ကွယ်လွန်သူဦးစော်ထေဟာစစ်တပ်ကတော့အပတ်စဉ်30ခွန်မှာအခုလက်ရှိစစ်ကောင်စီပြောခွင့်ရပိုချုပ်စော်မင်းထွန်းနဲ့တပတ်စဉ်တဲ့အတူတက်ရောက်ခဲ့သူဖြစ်ပါတယ်။နိုင်ငံတာဝန်ကိုအတူထမ်းဆောင်ခဲ့ကြသူချင်းမို့စိတ်မကောင်းဖြစ်ရတယ်လို့ငယ်တငယ်ချင်းဖြစ်တဲ့ပိုချုပ်စော်မင်းထွန်းကဆိုပါတယ်။အကြရကန္နာကနေပြောကြတာဝန်ကြီးပေါ့နိုင်ငံကြီးတမတော်ယူတဲ့တာဝန်ကြီးပြီးအောင်လှုပ်ဆောင်ပေးနေတယ်ဖြစ်ပါတယ်အဲဒီမနက်ပိုင်းမှာကျွန်တော်ပြင်ကြားလိုက်ရတယ်ပြင်ကြားလိုက်ရတော့ဒါကျွန်တော်တို့အပတ်စဉ်နေတယ်ပေါ့အဲကျွန်တော်အနေနဲ့ကတော့ဒါနိုင်ငံရဲ့တမတော်တွေအားကြီးလှုပ်လှုပ်ခွေတဲ့ဒုတိယဒုတိယဖြစ်တယ်အပြင်ကျွန်တော်နိုင်ငံအကျိုးအတွက်တဆွမ်းရမြောက်အော်ထမ်းဆောင်ကြတဲ့သူတယောက်ဖြစ်တယ်။အပတ်တည်းဒီကျွန်တော်တို့ဒါကွယ်လွန်သွားတာနဲ့ပတ်သက်ပြီးကျွန်တော်ပတ်စင်နေတော့ကျွန်တော်အနေနဲ့ကတော့ဒါအများကြီးဝန်းနေရတယ်ဝန်းနေကြည့်ခဲ့ရတယ်လို့ပြောပါတယ်။သူဟာစစ်ကောင်းဆောင်ဟောင်းဗိုလ်ချုပ်မှုကြီးတန်းရွှေရဲ့လက်ထက်ဝင်ကြီးချုပ်ဖြစ်လာတဲ့ဗိုလ်ချုပ်ကြီးစိုးဝင်းရဲ့အစိုးရအဖွဲ့ရုံးမှတာဝန်ယူဖို့
အရက်ဖက်ကိုပြောင်းရွှေ့ခံရတဲ့စစ်ဘက်ရရှိသူဖြစ်ပါတယ်။အဲဒီနောက်ဦးသိန်းစိန်အစိုးရလက်ထက်မှာတမရယုံပြောခွင့်ရသူအဖြစ်သူစတင်တာဝန်ယူခဲ့တာပါ။သူ့ရဲ့တာဝန်ကိုကျေပွန်အောင်အကောင်းဆုံးဆောင်ရွက်သွားသူတဦးလို့ဦးသိန်းစိန်အစိုးရလက်ထက်တမရယုံပြောခွင့်ရနဲ့ပြန်ကြားရေးဝန်ကြီးအဖြစ်တာဝန်ယူခဲ့သူဦးရဲထွတ်ကမှတ်ချက်ပေးပါတယ်။ကိုတော်သေးသူပြောတော့ဗျာပထမဆုံးစပြီးတော့မြင်ရမှာတော့ကျွန်တော်မြင်တာတော့ဟိုရရှိငယ်တရားလေးလာအားစပါအကောင်းနဲ့သူတာဝန်ကိုသူအကောင်းဆုံးခြေညွန်ဆောင်ခြင်းနဲ့နောက်တစ်ခါစစ်သားဖြစ်ပေမဲ့လည်းရက်ဖက်အဖွဲ့အစည်းအထူးသဖြင့်မီဒီယာနဲ့ဆက်ဆံတဲ့သဘောတဘောကကောင်းကောင်းနားလေတယ်သူတာဝန်သူခြေညွန်အကောင်းဆုံးလုပ်တော်တဲ့လူတို့ပဲကျွန်တော်မြင်တာပေါ့ဦးစောထေးဟာမူးစောဆိုတဲ့ကလောင်အမည်နဲ့စာအုပ်တွေရေးသားထုတ်ဝေခဲ့ပြီးပြုပြင်ပြောင်းလဲရေးဆိုင်ရာစောင်းပါတွေကိုလည်းသူရေးသားခဲ့ပါတယ်ဒါပေမဲ့ရခိုင်ရေးနယ်ရိုဟင်ဂျာရေးကိစ္စတွေမှာသူရဲ့တင်းမာတဲ့သဘောထားတွေနဲ့ပြောဆိုချက်တွေကြောင့်ဝေဖန်ခံခဲ့ရပြီးဘာသာရေးကိုလှုံ့ဆော်သူပဋိပက္ခတွေဖြစ်လာအောင်တွန်းအားပေးသူအမုန်းစကားတွေဖြန့်ဝေသူအဖြစ်ရှုမြင်သူတွေလည်းရှိခဲ့ပါတယ်သူဟာ NLD အစိုးရရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ရခိုင်ရေးကိစ္စဖြေရှင်းရမှာအစိုးရရဲ့ကိုယ်စားလှယ်အဖြစ်ထက်ထဲဝင်ဝင်ပါဝင်ခဲ့ပြီးတဲ့နောက်ဒွန်ဆန်းစုကြည်ရဲ့ယုံကြည်အားကိုးခံရသူတစ်ယောက်ဖြစ်လာခဲ့တာပါအိုးမြို့သားအဖွဲ့ချုပ်နာယကဥခွန်ဥက္ကံကတော့ဥစော်ထေးကွဲလွန်သွားတဲ့အတွက်ငင်းချမ်းရေးလုပ်ငန်းစဉ်ရဲ့လူကောင်းတယောက်ကိုတိုင်းပြည်ကစုံရှုံလိုက်ရတယ်လို့ပြောပါတယ်ကျွန်တော်တို့လုပ်ရကံရရှိတဲ့လူငယ်တယောက်ပေါ့ဗျာနော်မပြောတာပေါ့သူစုံရှုံသွားတဲ့အတွက်ဘာပဲဖြစ်ဖြစ်သူရဲ့ဆန်းဆောင်ကြီးနဲ့လောက်အားကပုံတရားကျွန်တော်တို့ရှင်နေပွဲတွေမှာအညီနိုင်ပွဲတွေမှာတော်တော်ကြီးရောက်ခဲ့ပါဒါကြောင့်သူ့ရဲ့အခြေအနေကြောင်းသွားတဲ့ပုံမှာသူ့ရဲ့လှုပ်အားတွေဆုံးရှုံးရုံမကပါဗျာအခုလူပုဂ္ဂိုလ်ပါအသက်ပါဆုံးရှုံးရတဲ့တော့ကျွန်တော်တို့မိသားစုနဲ့ထပ်တူဝန်နေပါတယ်နော်ကျွန်တော်တို့ငင်းငယ်လုပ်ငန်းတွေရဲ့လူကောင်းတယောက်ချုံးတာပါဗျာဦးစော်ထေးဟာပြီးခဲ့တဲ့နှစ်စွန်လကပြန်လည်လွတ်မြောက်လာပြီးတဲ့နောက်တိုင်းပြည်ပြင်ပကိုမထွက်ခွာဖို့လူသိရှင်ကြားမနေဖို့နဲ့စာအုပ်စာပေရေးသားထုတ်ဝေတာမျိုးတွေမလုပ်ဖို့စစ်ကောင်စီဘက်ကတားမြစ်ပိတ်ပင်ပြီးမျက်ခြေမပြတ်စောင့်ကြည့်နေတာကြောင့်နေပြည်တော်စပူတီရီမြို့နယ်ကရွှေချပင်ရက်ကွက်မှာအိမ်ငှားနေထိုင်ရင်းအသက်49နှစ်အရွယ်မှာရုတ်တရက်ကွယ်လွန်သွားတာဖြစ်ပါတယ်။ဦးစော်ထေးကွယ်လွန်ချိန်မှာဇနီးဖြစ်သူနဲ့အတူသမီးတယောက်ကျန်ရစ်ပါတယ်။ကျမအေးမောင်မနော်ဝေးနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။